ငချင်းကိုကျွန်တော်30ဒါလောက်တုံးပါတယ်။ချစ်တော်နီယာကျွန်တော်တုံးလုံးတုံးပါတယ်ပြီးတော့ရင်ချစ်တော်ဖြူပါကြတော့ကိုးမွာလောက်ကိုတုံးပါဖြစ်ပါတယ်ပြီးရင်ငယ်ဒီခွဲချက်မဟုတ်ရေငယ်ဒီစိမ်းရေအဆက်ချရင်များများလာထဲပါခင်ဗျာပို့ပြီးတော့စကောင်းပါတယ်ပြီးရင်ဂျင်းကငါးပြားလောက်လိုပါမယ်ကျွန်တော်ကတော့ငပိရေကိုရယ်ဒီမိတ်ပူလေးတွေ့လို့ကျွန်တော်စမ်းစကြည့်တာအဆင်ပြေပါတယ်ဒါကြောင့်ကျွန်တော်ဒီချစ်ထူးဆိုတဲ့ငပိရေချိုအနေနဲ့
lao pe the ba me tu wa chat pi da chu chat pi da so ro jano a ni ne thap pi ro ma chu lo ba au khmyar a ke ywe nga pi ye chu paw man so yin niyo ti mawk du ba lo the pi ro yin nwe ne ma yin nwe ne mi bo ma chu a ma phit par de jano a ni ne so yin no di palin ga taip pi ro twa la sin ma phit ba u jano ro ngyo si palin lo myo palin a she le ne thauk de so yin no po pi ro a sin phit par de jano a di na son lao thap pi ro ကပီရိုးရေနွေးနဲ့ခက်မြန်များလေးထည့်ပြီးတော့ဖြော်ထားမှာဖြစ်ပါတယ်ကျွတ်ုံအဖြူနဲ့ကျွတ်ုံအနီကိုဆက်ထဲမှာညက်တဲ့အထိချိတ်ထားပေးရမှာဖြစ်ပါတယ ဂျေပပတ်စုထဲမှာငါးအောင်စားပြုတ်ပါမယ်ပြုတ်တဲ့အခါမှာဆိုရင်ကျွန်တော်တို့ခုနကပပလီထားတဲ့ဂျင်ငါးပြားလောက်ထည့်မယ်ပြီးတော့ရင်ငါးထည့်မယ်ငါးထည့်ပြီးတော့ရင်စားဟိုစတီဇွန်လဖေးဇွန်အသေးလေးတစ်စွန်းလောက်ထည့်ပါမယ်ထည့်ပြီးတော့ခမန်းကြီး7မိနစ်လောက်ငါးရီအားလုံးချက်တဲ့အထိကိုပြုတ်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ပြစ်မချပါနဲ့ခင်ဗျာရေကုန်ဆင်ထွက်ကုန်ပါလိမ့်မယ်ပြုတ်ထားတဲ့ငါးတွေကိုကျွန်တော်တို့အယိုးထုတ်ပေးသားမှာဖြစ်ပါတယ်။ခရင်နဲ့လှုပ်လို့ရတယ်လို့ကျွန်တော်တို့လက်နဲ့ပဲစိတ်ရှိလက်ရှိဒီအယိုးတွေကိုထုတ်ပေးရမှာဖြစ်ပါတယ်။ငကြင်းနဲ့မှမဟုတ်ပဲနဲ့ကျွန်တော်တို့ငခုနဲ့လည်းလှုပ်လို့ရပါတယ်ခင်ဗျ။ကျွန်တော်တို့စချက်ပါမယ်စချက်တဲ့အခါမှာဆိုရင်ဒီဥထဲမှာစီကိုကျွန်တော်ကခွက်ရဲ၃ပုံ၃ပုံလောက်ကိုထည့်ပါတယ်စီပူလာပြီဆိုရင်ကျွတ်တော်အဖြူအနီနဲ့ချိန်ထားတာကိုကျွန်တော်စီတက်ပါမယ်ကျွတ်တော်အဖြူနီစီတက်ပြီးသွားရင်ကျွန်တော်အနည်းငယ်လေးမွေးလာပြီဆိုရင်မြို့တိမောက်တစ်စုံလောက်ထည့်ပါတယ်စီတက်ထားတာမွေးလာပြီဆိုရင်ကျွန်တော်တို့ခုနကပြုတ်ထားတဲ့ငါးတွေကိုထည့်လိုက်အောင်ဖြစ်ပါတယ်။ဒီနေရာမှာတချို့ကကြတော့ငါးကိုกินလေးရှိပါတယ်။ကျွန်တော်ကကြတော့အားလုံးအလွယ်လူလုပ်လို့ရအောင်ငါးကိုပြုတ်ရခြင်းဖြစ်ပါတယ်။ငါးကိုပြုတ်တာကိုထည့်လိုက်ပြီးတော့ကျွန်တော်ဒီစီထဲမှာပဲငါးတွေကိုအငယ်လေးခတ်တွတ်လေးဖြစ်တဲ့အကြည့်ကိုကျွန်တော်တို့တော်ပြရအောင်ဖြစ်ပါတယ်။အကယ်၍ကိုကငါးအသားဤလေးကြိုက်တယ်ဆိုရင်ကျွန်တော်တို့ခတ်ဆူဆူလေးချက်လို့လည်းရပါတယ်။ပြီးရင်ငါးငံမြာကြီးတစုံထဲမှာဖြစ်ပါတယ်။မြုပ်တီးခွဲချက်မုံထည့်ပါမယ်။ဒီရင်ဟာသူ့ဆရာနဲ့သူ့စားတဲ့အတွက်အရသာခက်ပြင်းပြင်းလေးဆိုပြီးတော့ပူကောင်းပါတယ်။ကျွန်တော်ထည့်တဲ့အရသာထမင်းနဲ့ကဲစားလို့ရတဲ့ခက်ပေါပေါအနေထားလေးပဲရှိပါတယ်။အရသာအတွက်ကျွန်တော်အချိုလေးကိုအချိုမုံတာမောက်ပေါ်ရေးစတားမုံရဲ့လဖေးစုံ၄ပုံ၃ပုံလောက်ပဲထည့်ပါတယ်
အနှဲငယ်အသားလေးလူနန်းလာမှကျွန်တော်တို့မြို့ဒီစိန်လေးချတာကိုထည့်လိုက်ပါမယ်။ကျွန်တော်ထည့်တာက5000လောက်ပဲထည့်ပါတယ်။ဖြစ်နိုင်တယ်ဆိုရင်10000လောက်ထည့်ရင်တော့ဒီဟင်းလေးကရှူရှူရှဲရှဲနဲ့ဆက်ဆက်လေးစားအောင်ဖြစ်ပါတယ်။ငားရဲ့အသားတွေကရေတက်လေးကုန်သွားပြီးတော့အနှဲငယ်လေးမွေးလာပြီးဆိုမှနောက်ဆုံးမှကျွန်တော်တို့ငပိရေပြောတာကိုထည့်လိုက်ရမှာဖြစ်ပါတယ်။အကယ်၍ကိုကငပိရေရွှေရွှေလေးနဲ့ဒီလိုမျိုးစားကျင်နေဆိုရင်ကျွန်တော်တို့အနှဲငယ်လေး3-4 မိနစ်လောက်ပြည့်စုံပြီးသွားရင်မျိုးဝါချပြီးတော့သုံးသပ်လို့ရပါပြီ။ကျွန်တော်ကတော့ဒီငပိရေဒီရေကိုပုံနဲ့အထည်ကိုကျွန်တော်ဆက်ပြီးတော့တော်ပြီးပါဖြစ်ပါတယ်။ဒါမှစီပြန်ပုံစံလေးဖြစ်ပြီးတော့ငပိရေနဲ့ပူးပူးလေးနဲ့ငပိလိမ္မာချက်လေးကိုရပြီဖြစ်ပါတယ်။ကျွန်တော်တို့တို့စရာစုံလေးနဲ့တို့စားပြီးတော့ထမင်းပိန်စေတဲ့ဟေးလေးတစ်ခွက်လေးဖြစ်ပါတယ်။ကျွန်တော်ဗီဒီယိုလေးကိုစောင့်ကြည့်ရှုပြီးတဲ့ခင်ဗျာအားလုံးကျေးဇူးတူပဲတင်ရှိပါရစေ။ကျွန်တော် YouTube Channel လေးကို Subscribe လုပ်ပါသေးတယ်လား Subscribe လုပ်ပြီးတော့အားပေးတော့ပါအောင်ခင်ဗျာ။ကျွန်တော် Facebook Page လေး Like ကိုတသိန်းဖြည့်ထားတဲ့အတွက်ခင်ဗျာအားလုံးကိုကျေးဇူးတင်ပါရစေ။ခင်ဗျာအားလုံးကျေးဇူးပါရှင်ကြပါစေ။ Bye bye